อันนี้ดีสามว่าสาธารณโลกงานอุตสาหกรรมเราเข้าได้เราเข้าได้ปะเนาะกูได้หูเอาเชียร์นี่สาบีเราเข้าได้กงจันนี่ปีเราคงจะทอดเทียบปีเราโอ้สายนี่บอกยาวเทียบที่กูนี่เราเข้าได้ปะเนาะที่ชาลีเอาตีใส่กูมากูได้เว้ยมีเราเข้าได้เพื่อจะด้วยโอ้เจ้าใหม่เนี่ยปัตตาเดอเชลล์ก็เราลงวันสิบชาเลยปะเนาะ โมบายเนี่ยเนี่ยทวันนี้เลยใช่ไหมบอกโปรโมชั่นเราเนี่ยใช่ไหมหาเสียงเหมือนจะโชว์เลยลาบีเราบอกทารีโอลามีเดมีบีเราตัวเองบอกเราก็แม่นี่ปีตัวเลยพี่ว่าตัวเองที่กูเวทัวร์บีเราคู่รักเวทัวร์บีเรามาตัวเองมาสาจีเลยสาจีบีเรามาเย็นตัวจ่าเย็นตัวจ่าไปตัวเราอยู่ได้ไหมอะเจ็บไปเลยที่กูว่าตัวเราไปแค่ผู้เดียวเนาะไลน์เซ็นเลยกูเช่าท่าเซ็นเนาะไลน์เซ็นเลยเช่าท่าจะจ้าเราไหมจ้าไปตัวเราเช่นเนี่ยบอกเนาะซีดีแม่ด
ပဲဝယ်စားဒါပေမဲ့အနည်းမှာကျတော့ဟိုပေါ့နော်လူအင်အားရောခေအခြေအနေကြပေါ့နော်ခေအခြေကြလူအင်အားရောလူအင်အားရော marketing အင်အားပေါ့အနေနည်းနည်းလေးအခက်အခဲဖြစ်တယ်ပေါ့နော်နော်နင်းနဲ့အနေမျိုးသားနဲ့နှစ်ယောက်ပေါ့အဲ့ဒါ mobile ကားလေးနဲ့အရင်စပြီးတော့ marketing စဉ်းကြည့်တယ်ရှင် promotion လေးလုပ်ကြည့်ရေပေါ့နော်အမီးလေးတွေကြွေးပြီးတော့မှကိုယ့်ရဲ့ brand လေးကိုဖောက်ကြည့်တယ်အရန်စဉ်းပြရေရှင်အဲ့တော့ဟိုဒီညကျွန်းသားကံပေါ်မှာညနေ9:00 9:00နောက်ပိုင်းပေါ့9:00ရကနေည9:00လောက်ထိကိုအဲ့ဒီအချိန်အတော်တွင်းလေးမှာအနည်းရဲ့ product ကိုဟိုပေါ့နော်တိတန့်ကိုလာပြီးတော့အားပေးကြတဲ့ customer တွေရှိတဲ့အခါကျတော့အရန်ကိုစိတ်လိုရှာပြီးကြော်ရှင်သွားတယ်နောက်ထပ်ကားလေးပေါ့ mobile ကားလေးပါချက်ပြီးတော့အနည်းတိုးပြီးတော့အာတိတ်စာလေးလုပ်အောင်မယ်နောက်ပြီးတော့ဒီဟိုဒီအနည်းဒီ၆၀ဆဲပေါ့နော်ဒီအားစာရော update ရောအကုန်လုံးကြာလာတဲ့အခါကျလို့ရှိရင်မီနီမက်တွေရော city map တွေရောအကုန်လုံးတင်ဖို့နေအများကြီးစူးစမ်းမယ်ပေါ့နော်အခုချိန်ထိရော customer တွေကတော့မီနီမက်တွေဆိုင်တိုင်းကိုရအောင်တင်ပေးပါဆိုပြီးတော့တောင်းဆိုကြရပေါ့နော်တချို့ဆိုလေးကွာဆိုင်တွေတော်တော်များများကိုတောင်းကြရတယ်ရှင်တောင်းကြတဲ့အခါကျတော့နေ့မှာအဲ့လိုမျိုးပေါ့နော်မပေးသေးတာပေါ့နော်နေ့ကမချပေးသေးတာဘာလို့လဲဆိုတော့ဒီရှောက်ထားစဲကာလာမှာမို့လို့နေရမချပေးသေးဘူးအခုလောဆယ်တော့မိုဘိုင်းအနေအထားနဲ့အနေမိုဘိုင်းနေနေထားရင်တော့ဒီလိုပွဲလေးတွေပေါ့နော်အာပရိုမိုးရှင်းပွဲအနေငယ်လေးတွေနဲ့မှအနေစူးစမ်းရင်းနဲ့မှနောက်ပိုင်းအဲ့လက်မှတ်ကြပြီဆိုတာနဲ့အနေအကုန်လုံးပေါ့နော်ဒီအကုန်လုံးရောက်ကောင်ပေါ့နော်ဟိုမြို့နယ်တိုင်းနေရာတိုင်းအာမီနီမက်တိုင်းစီတီမက်တိုင်းပေါ့နော်အကုန်လုံးရောက်အောင်နေစူးစမ်းပြီးတော့တည်ပေးပါမယ်ရှင်ဟာအာအနေဒီစားမဝစားသောက်လုပ်ငန်းကိုစပြီးတော့လောက်ခတဲ့ဟိုကိုတိုင်လောက်ခဲ့ရပေါ့နော်ကိုယ်တိုင်ဟိုအောက်ခြေကနေစပြီးတော့လုတ်ခဲ့တာကုံချမ်းနေပြီးတော့ကုံချောထွက်တဲ့အထိပြီးတော့ဟိုဆိုင်နေပေါ်ရောက်တဲ့အထိကိုနေကလုတ်ခဲ့ရပါတော့เนาะတေချာလေးအောက်အသေးစိတ်ကိုမှကိုတိုင်ဝင်ပြီးတော့လုတ်ခဲ့တာဖြစ်တဲ့အတွက်ဟိုကျမ်းမာရေးနဲ့ပတ်သက်တဲ့အချက်လက်ကတော့လုံးဝစိတ်ချရတယ်ပေါ့နော်တာဝန်ယူတာဝန်ခံမှုဆိုတာအင်းတို့ကဒီမှာအင်းတို့ license လျှောက်လို့ရှိရင်လေတေချာပေါ့နော်ဒီဌာနဆိုင်ရာအဲ့လိုမျိုးကတေချာလေးပေါ့ကိုယ့်ရဲ့လုပ်ငန်းလုပ်တဲ့ဟို process အစစ်အစစ်ကိုတို့ကလာပြီးတော့တေချာလေးစစ်ဆေးရရှင့်အဲ့စစ်ဆေးမှုအတွက်အင်းတို့ကအများကြီးပြင်ဆင်ထားရရှင့်အစစ်အစစ်လုံးဝတာဖြစ်တဲ့အတွက်အဲ့ဒီအပိုင်းကတော့ဟိုတာဝန်ယူလို့ရတယ်ပေါ့နော်တာဝန်ယူပြီးတော့အင်းတို့ဖြန့်ဖြူပေးလို့ရပါတယ်ရှင့်ဟာအာလောလောဆယ်တော့မှာပြပတိကိုပို့နေပါပြီခုကတော့လေပြပUSA တို့ဟာပေါ့နော်ဂျပန်တို့အဲ့လိုပေါ့ဒါကလည်း online ရနေပြီးတော့အနှင်းစီကိုလာပြီးဆက်သွယ်ပြီးတော့သူတို့ကိုယ်တိုင်ပေါ့နော်ဖြန့်ဖြူးနေကြတာရှိတယ် online ကအဓိကအနေနဲ့ဖောက်ခဲ့ရဆိုတော့ online ကနေပြီးတော့ overseas တွေရောက်တယ်ရှင်ဟုတ်အရင်တော့စာမောက9ရေးကွန်ကျော်ဆိုပြီးတော့တမျိုးတည်းလေးရောင်းပါတယ်ရှင်အခုကျတော့ဟိုစာမောကအသီးစစ်စစ်ရေခဲတော့ပေါ့နော်ကိုပိုင်ထုတ်တယ်ပေါ့နော် brand ပေါ့ကိုပိုင်ဒီဇိန်းနဲ့စာမောကအသီးစစ်စစ်ရေခဲတော့ပေါ့အသီးအစစ်နဲ့ပဲထုတ်ထားတာပေါ့နော်အဲစေတကြာလုံးဝမပါဘဲနဲ့တဘာဝအသီးစစ်စစ်အရသာအတိုင်းကိုပဲစားရပါမယ်ရှင်ဒီတလနှစ်လပဲရှိသေးတယ်အသီးစစ်စစ်ရေခဲတော့ပို့ထုတ်တာပေါ့နော်အရန်ကြိုက်ကြတယ် customer လူကြိုက်များတာတွေ့ရတယ်ပေါ့နော်တွေ့ရတော့အရန်ကျင်းနေတယ်ဘာလို့ဆိုတော့အနည်းကိုယ်တိုင်ကလည်းအကောင့်ကြိုက်တယ်လေအကောင့်ကြိုက်တယ်ဖြစ်တဲ့အတွက်အနည်းရဲ့ customer အကုန်လုံးကိုအကောင့်ဆုံးပေးတင်တာဖြစ်တဲ့အတွက်အနည်းကိုယ်တိုင်ကြိုက်ပြီဆိုလို့ရှိရင်အနည်းကဆက်မာတွေအပုံလုံးကြိုက်မယ်လို့ယုံကြည်ရတဲ့အတွက်အနည်းဒီရပေါ့နော်အကောင်းဆုံးတွေကိုထုတ်ပေးထားပါတယ်ရှင်အဲလူကြိုက်များတာလည်းတွေ့ရတဲ့အခါကျတော့အရန်ကျေနပ်ရပါတယ်ရှင်ဒါကအနည်းရဲ့ PT ပေါ့နော်ကိုရတဲ့ PT လေးစားရတာပေါ့နော်ဟုတ်ကဲ့ပါမဟုတ်ကဲကျေးဇူးတင်ပါတယ်ရှင်အခုလိုလာပြီးတော့မြင်မြင်ပြည့်တဲ့မသေးကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါနော်